11 plus အောက်ကကလေးတွေအကျိုက်ဒီဇိုင်းလဲစုံတယ်။ကင်တွေရကလည်းလွယ်ကူတယ်။အဖိုးကာဗာကလည်းလှပတည်တဲ့ပြီးတော့ခိုင်ခန့်တယ်။စာရွက်ရည်ပြည့်တယ်၊စိုက်ပြည့်တယ်။မင်းလည်းလုံးဝမပေါက်ဘူး။ခဲပြတ်သုံးရင်လည်းစာရွက်ကဘယ်တော့မှတွန့်ချင်မသွားဘူး။မှတ်စုပဲရေးရေးစရင်မဲရေးရေးကြိုက်တာရေး11စာရွက်ချောလို့စာရင်းရင်လည်းတွက်တယ်။ကြောင်းတွက်ပဲ33၊ရုံးတွက်ပဲ33။ဘလာစောက်ဆိုရင်တော့11အကောင်းဆုံးပဲ။အစီအစဉ်ကနေအခုတစ်ပတ်မှာတော့သရုပ်ဆောင်တဦးနဲ့တွေ့ဆုံဖြစ်ခဲ့ပါတယ်သူကတော့ဘောလုံးသမားဘွားကနေပြီးတော့အမှုပညာလောကတွေကိုရောက်ရှိလာတဲ့သရုပ်ဆောင်ထောင်းမဲဖြစ်ပါတယ်ကိုယ်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အခုရဲ့လတလောအမှုပညာလှူရှားမှုအကြောင်းအရာလေးကိုပြောပြပါဦးအခုလတလောအမှုပညာလှူရှားမှုပြဆိုရင်ကျွန်တော်ရုပ်ရှင်ကားတွေကရထားတယ်လေဆန်းကာချိုအဲအကားပြီးတော့အခုကြော်ညာရိုက်နေတယ် MTV ရိုက်နေတယ်ဟုတ်အခုရဲ့ဇာတိကမင်းလားလို့သိရတယ်ကိုအခုဒီရန်ကုန်ကိုဘယ်လိုရောက်လာလဲဆိုတာရယ်နောက်ပြီးတော့ဒီအမှုပညာလမ်းကြောင်းပေါ်ဘယ်လိုရှောက်လန်းဖြစ်တာလဲဆိုတာလေးကိုညီမသိကြပါရရှင်ကျွန်တော်ဇာတိကဟုတ်တယ်မင်းလားအစိမ်ကက်လက်ပြီမင်းလားပေါ့လေအမှုပညာကိုစပြီးတော့ရောက်လာတဲ့ຢာကကျွန်တော်ကအစမန်းလေးမှာအဲ့မွေးပြီးတော့မန်းလေးကိုရောက်တယ်မန်းလေးမှာကြီးပင်ခဲ့တာပေါ့လေကျွန်တော်ဆယ်တန်းရောက်တော့ရန်ကုန်ရောက်တယ်။အဲပြီးတော့ရန်ကုန်မှာဆယ်တန်းဖြည့်တယ်ပြီးတော့အမှတ်မထင်မဲနဲ့ဆရာကေရီနဲ့တွေ့တယ်။အဲဆရာနဲ့တွေ့ပြီးတဲ့အချိန်မှာကျွန်တော်နုပညာလောကကိုစပြီးတော့အခြေချပြီးတာပေါ့။ကျွန်တော်နုပညာလှုပ်ရှင်တဲ့စိတ်ကလည်းပို့ပြီးပြင်းထန်လာတာ။ဒါပေမဲ့မလှုပ်ဖြစ်ပဲနဲ့ဘောလုံးကန်တယ်။စောက်တန်းမြန်မာအသင်းမှာကန်ခဲ့တာ။၃နှစ်ကန်ခဲ့။ဘောလုံးကန်ပြီးမှပြန်ဘောလုံးလောကနေပြီးတော့ထွက်လာပြီးမှကျွန်တော်နုပညာကိုပြန်လှုပ်ဖြစ်တာ။ကျွန်တော် music လုပ်နေတဲ့အချိန်မှာတခြားဘာမှမလုပ်ဖြစ်ဘူးဒါပေမဲ့ကျွန်တော် music ကိုကျွန်တော်ကန်တရားရကျွန်တော် music လုပ်ခွင့်အသေးမပေးခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် music လုပ်မယ်လို့စပြီးတော့ဆုံးဖြတ်တဲ့အချိန်မှာပဲကျွန်တော်ဆရာဆုံးသွားတယ်ဆုံးသွားတော့ကျွန်တော်ဘာဆက်လုပ်အောင်မသိဖြစ်နေတဲ့အချိန်မှာအဲ့ဒီစာတူရီကတေးဥဆောင်တဲ့ရွေးနေတဲ့အချိန်မှာကျွန်တော်တခြင်းနေတော့ပြခြင်းနဲ့စိတ်နဲ့တော့ရတယ်ဒါပေမဲ့တခြင်းနေလည်းပြရင်လည်းလူပါရွေးခံရတယ်ဗောလေလူရွေးခံရဆိုတာလေသူကကင်မရာတက်စ်လုပ်ဖို့စိတ်ဝင်စားလားလို့မေးတယ်အဲကျွန်တော်ကင်မရာတက်စ်လုပ်မယ်ဆိုတော့တေချာတော့မသိဘူးတစ်ခါမှလည်းမကြုံဘူးဒါပေမဲ့လုပ်ကြည့်မယ်လို့ပဲစိတ်ဆုံးဖြတ်ပြီးလှုပ်လိုက်တယ်လှုပ်လိုက်တော့အဲ့ဒီမှာတေဥဆောင်ဆိုတဲ့ခန်းစားချက်ကိုစတင်ထိတွေ့ရတာထိတွေ့ရတဲ့အချိန်မှာကျွန်တော်ကြိုက်တယ်ခန်းစားလို့ရတယ်ကျွန်တော်ရဲ့ခန်းစားချက်တူလည်းထုတ်ဖော်လို့ရတဲ့အရာတစ်ခုနဲ့ကျွန်တော်နှစ်သက်တယ်အဲ့အတွက်ဆက်လုပ်ဖို့အတွက်အစစ်စစ်ရွေးခံပြီးဆုံးဖြတ်လိုက်တာပေါ့။အခုအခွေတွေပါတွေရောအဲ့လိုမျိုးထွက်ဖြစ်ခဲ့လား။မထွက်သေးဘူး။ကျွန်တော်ခွေထွက်ဖို့အတွက်ကိုတခြင်းတွေလှုပ်ထားပါတယ်။ဟုတ်ကဲ့။အခုကဘလို့တခြင်းမျိုးလေးတွေဆိုတာလဲရှင်။အချစ်ပေါ့။အချစ်ဆိုတဲ့အရာမှာကျွန်တော်ဆုံးဖြတ်ထားတဲ့အချစ်ဆိုတဲ့အရာကလူတယောက်တည်းချစ်တဲ့အချစ်မျိုးမဟုတ်ဘူး။ကျွန်တော်မှအများကြီးချစ်လို့ရတယ်။ကဘာမြေတဘာဝလူအားလုံးစာနာစင်းနဲ့ချစ်လို့ရတာရှိမယ်။မေတ္တာတွေနဲ့ချစ်လို့ရတာရှိမယ်။အဲ့ဒါတွေအားလုံးကိုကကူစိတ်တယ်မှာခံစားရတယ်လို့တပုတ်ချင်းစီကိုအစီအစဉ်လိုက်လုပ်ထားတာ။ဩဟုတ်ကဲ့အကို။အဲ့ဆိုလို့ရှိရင်အကိုရဲ့တခြင်းလေးတွေကိုလည်းနားထောင်အောင်ရှိရပါဘောနော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါအကို။ဒေါင်းဆိုပြီးတော့ပြောလိုက်လို့ရှိရင်အကိုရဲ့ပရိသတ်တွေအများစုပါဆိုလို့ရှိရင်တော့မိန်းကလေးတွေပေါ့နော်။အခြေရေးနဲ့ပတ်သက်ပြီးတော့လည်းသူတို့ကတော့စိတ်ဝင်စားမှာပဲလေ။အကိုအခြေရေးရောဘယ်လိုအခြေအနေရှိလဲရှင့်။ကျွန်တော်အခြေရေးကတော့ဘလို့မှအခြေအနေမရှိပါဘူး။ဒီတိုင်းပါပဲ။လူတောင်းတောင်းဆိုတာကိုယ်တားတယ်ကို live တယ်ကို ready ချက်တယ်ကိုသွားတော့အဲ့တော့အဲ့လိုမျိုးထပ်တူကြပြီးညှိနှိုင်းဖို့ဆိုတော့တော်တော်ကံကောင်းတဲ့ကံကောင်းမှသာအဆင်ပြေတော့ကိုကရွေးချယ်မယ်ဆိုတော့လေစိတ်ချမ်းသာတဲ့ဘဝတစ်ခုပဲတည်ဆောက်ချင်တာပေါ့ညှိနှိုင်းနေရတယ်တသက်လုံးညှိနှိုင်းနေရတယ်ဆိုရင်တော့လူလောကမှာရှင်သန်ရတာတမှုမရှိပါဘူးဟုတ်ကဲ့ပါအခုညီမတို့မြင်ရသလောက်ပေါ့နော်အကိုကဒီအမှုပညာရှင်တက်ဦးဆိုပေမဲ့လည်းပေါ့နော်ဒီအပြင်ကပရိသတ်တွေနဲ့မှာနည်းနည်းအဲ့လိုမျိုးလာရောညီထွေဖြစ်တယ်ပေါ့နော်ပြောမှဆိုလို့ရှိရင်နည်းနည်းရိုးရိုးရှက်ရှက်လေးနေတတ်တဲ့ပုံစံမှာတွေ့ရရှင့်အဲ့ဒီအကြောင်းအရာကိုကိုပြန်ကြည့်မိမယ်ဆိုရင်ကျွန်တော်ကောဒါလုပ်တယ်ဒါလုပ်ရင်ဒီရရဲ့သားစရာဖြစ်တဲ့ရရဆိုတာရှိတယ်ပတ်ဝန်းကျင်ဆိုတာရှိတယ်အဲ့ဒါကိုလေးနဲ့ထားတယ်လေးနဲ့ထားတဲ့အကြောင်းအရာနဲ့ချစ်လို့
ကျန်တာဘာမှမဟုတ်အဲ့တော့ချစ်တော့အဲ့လိုသွားနေရတော့ပြောတယ်ပြောတယ်ပြောတော့ဂျင်းနေတယ်ဂျင်းနေတော့ကိုယ်လိုက်မှာအတိတ်ပဲရှိတယ်အဲ့အတိတ်ပဲရှိတဲ့နေရာကိုရှာဖွေနေနေပဲသူတို့နဲ့ထိတွေ့ဆက်ဆံရတာဂျင်းနေနေရပါอ๋ออ่ะဆိုလို့ရှိရင်ဒါသူတို့เนี่ยဒီလိုမျိုးထိတွေ့ဆက်ဆံရတာဆိုတော့လဲအကိုဘွားရဲ့အတိတ်ပဲရှိရဲ့အရာလေးလို့ဆိုလို့ရလားရှင့်ဟုတ်ပါတယ်ဆိုလို့ရပါတယ်လူဆိုတော့တယောက်တယောက်တယောက်တည်းရည်တည်ရှင်းတယ်ကဘာကြီးမှာတယောက်တည်းပဲထားရတာမှာပေါ့ဘုရားသခင်อ่ะလူတွေအများကြီးထားရတာလူတွေအများကြီးနဲ့ရှင်းတယ်စေခြင်းလို့တဘာဝတရားကြီးအများကြီးနဲ့ထားရတာတဘာဝတရားကြီးအများကြီးနဲ့ရှင်းတယ်စေခြင်းလို့အဲ့တော့အားလုံးနဲ့ရှင်းတန်းနေအောင်ကြိုးစားရမှာလူတယောက်တောင်းမှာပါဟုတ်ကဲ့ပါကိုထပ်ပြီးတော့ညီမပြောစီခြင်းတာဆိုတာထက်ပေါ့เนาะပရိသတ်ကိုတခုလုံးပြစီခြင်းတာအကိုကတခြင်းလဲဆိုလို့ရှိရဲဆိုတော့အကိုဖန်တီးထားတခြင်းတွေကတခြင်းတစ်ပိုက်လောက်ဆိုးပြပါလားရှင်အဲ့တော့ဆိုးပြလို့မရဘူးလားကျွန်တော်ဖန်တီးထားတဲ့တခြင်းတော့ကျွန်တော်မဆိုးရခြင်းသေးဘူးကျွန်တော်နည်းနည်းဖွက်ထားခြင်းသေးတယ်အဲ့ဒါလည်းကျွန်တော်ရဲ့အချက်ကျွန်တော်အနုပညာတခုခုဖန်တီးပြီဆိုရင်အဲ့ဖန်တီးရရောစနစ်တကျထွက်သွားသေးခြင်းလေတစားတစားနဲ့ပြပြီးမှထွက်သွားတယ်လို့မလို့ချင်ဟိုဖွက်ထားတယ်ပြီးမှကျွန်တော်ဒီလိုလေးလုပ်ထားပါတယ်ဆိုတော့အဲ့လိုတစုတစီတည်းပြခြင်းနဲ့ဆေးရှိတယ်။အဲဒါကြောင့်ဘယ်တော့မှသူတို့လည်း live တူတာလွယ်လည်းမဆိုပြဘူးကျွန်တော်ဖွက်ထားတာ။ဟုတ်ကဲ့ပါအကိုခုနကပြောသွားတာပေါ့နော်အကိုဖန်ကြီးရဲ့တခြင်းတွေကအချစ်တခြင်းတွေပေါ့နော်။ဟိုတခြင်းအမျိုးအစားလေးပေါ့နော်ဘယ်လိုမျိုးအားမျိုးလေးဆိုတာလေးအကျမ်းမြင့်ပေါ့အကိုရဲ့အဲ့လေးအဲကျွန်တော်တခြင်းမျိုးစားတွေကကဘာမီနဲ့လည်းဆိုင်တယ်ကဘာမီတက်ပါတဲ့တခြင်းတွေလည်းရှိတယ်ငင်းချိုင်းတက်ပါတဲ့တခြင်းတွေလည်းရှိတယ်တဘောတရားတက်ပါတဲ့တခြင်းလည်းရှိတယ်ပြီးတော့ကျွန်တော်ကလေးချစ်တယ်တော့ကလေးနဲ့ပတ်သက်တဲ့တခြင်းလည်းရှိတယ်ပြီးတော့လူတယောက်တယောက်ကြားမှာရှိတဲ့ခံစားချက်ချစ်ခြင်းမေတ္တာအဲ့ဒါတွေလည်းသက်ဆိုင်တဲ့အရာတွေလည်းပါတယ်ဆိုတော့အများကြီးပါဆိုတော့ဟုတ်ကဲ့ပါအကိုခုနကပြောသွားတာကိုကြည့်ရတာလေအကိုကဘယ်လိုပြောမလဲပရိသတ်တွေဆိုလို့ရှိရင်လည်းအဲ့လိုမျိုးလိုင်ရောညီထွေနေပြီးတော့ဗောနော်သူတို့နဲ့ထိတွေ့ဆက်ဆံရတာကိုလည်းချစ်တတ်တယ်ပြီးတော့အကိုရဲ့ပုံလေးတွေကိုကြည့်တဲ့ခါမှာလည်းအကိုကကလေးတွေကိုလည်းချစ်တတ်တယ်အဲ့ပြောမှဆိုအကိုဒီချစ်ချင်းမြတ်တာနဲ့ပတ်သက်လို့ဗောနော်အခြေရေးကိုမေးတဲ့ခါကျတော့လည်းအကိုကဒီလိုမျိုးအယမ်းညှိနှိုင်းရတာမျိုးကြတော့ဟိုကိုအဆင်မပြေဘူးဆိုတာမျိုးရှိရဲဆိုတော့ဒီချစ်ချင်းမြတ်တာအပေါ်မှာဗောနော်အကိုကဘယ်လိုမျိုးခံယူထားရလဲဟုတ်ချစ်ချင်းမြတ်တာဆိုတဲ့ရာကဘာကြီးပုံမှာအေးအေးချမ်းဆုံးရာတခုအရာလုံးရဲ့အခြေခံစိတ်တက်အဲ့ဒါရှိရင်အရာလုံးကိုလှပအောင်တည်ဆောက်လို့ရတယ်အဲ့ဒါနင်းနေနင်းစလောက်ပဲတည်ဆောက်လို့ရတယ်အဲ့တော့ကျွန်တော်တို့ရင်ထဲမှာအဲ့ဒါတည်ရှိနေဘယ်ရောက်ကြည့်ကြည့်ဘာတွေကိုကြည့်ကြည့်အရာလုံးကအတိတ်ပဲရှိတယ်အရာလုံးကကိုယ်နဲ့သက်ဆိုင်တယ်အရာလုံးကကိုယ့်အတွက်ဖြစ်နေအဲ့ဒါကခြေချင်းမြတ်တာပါโอเคပါအကိုနောက်ထပ်တစ်ခုကကြတော့လေအကိုဒီစတอรี่ထုတ်လို့ရေးมาလုပ်တယ်ပေါ့เนาะပြောမယ်ဆိုအကိုရဲ့စီနီယာဟိုကိုရဲတိုင်းပေါ့เนาะကိုရဲတိုင်းကိုဆိုလို့ရှိရင်ရောအကိုဒီလိုမျိုးအနုပညာလောကရဲ့မဝင်ခင်မှာရောဒီလိုရောက်အခုလက်ရှိအခြေအနေအထိရောပေါ့เนาะသူ့ပေါ်မှာအကိုရဲ့အမြင်လေးပေါ့เนาะအာသူ ਨੇ ပတ်သက်ပြီးတော့အကိုဘယ်လိုမြင်လဲဆိုတာလေးပေါ့မသူအနုပညာသမားတယောက်ပါပဲသူသူ့ရင်နဲ့ခံစားရတာရောသူလည်းသူ့ရင်နဲ့ခံစားရတယ်လို့ထုတ်ပေါ်တယ်သူထုတ်ပေါ်ရတာလည်းတန်ဖိုးရှိပါတယ်အဲ့အဲ့တော့တမိုးရှိတဲ့လူတယောက်ဘာမှမထုတ်ဖော်ပဲနေနေရတော့မလို့လားဘောဘယ်ဟာဆိုလူတွေကတခုခုဖြစ်လာတာကို့အတွက်အစိုးကြီးပဲဖြစ်ခဲ့တာမဟုတ်ဘူးအကောင်းလဲတုံတွဲပါပြီးသားပါသူ့အတွက်ကောင်းတဲ့ຢာရည်တော့အများကြီးရနေမှာပါသူနောက်ဆုံးနေလဲဘောနော်အကိုရဲ့ပရိသတ်တွေကိုအကိုဒီကနေပြီးတော့ဘောနော်ဘာများပြောချင်ပါလဲရှင်အဲကျွန်တော်တိရုပ်ဆောင်တယောက်ဖြစ်တဲ့အတွက်တိရုပ်ဆောင်ကိုအကောင်းဆုံးဖြစ်အောင်ကြိုးစားနေတယ်အားလုံးအဲမတူညီတဲ့ဇာတာရဲ့တခုတခုတကားချင်းစီမှာရအောင်လို့ကျွန်တော်ကြိုးစားနေပါတယ်တခုနဲ့တခုမတူအောင်လဲအဲဒူအောင်လုပ်ဖို့ဆိုတာလေးလာမွေးတော့ရှိတာပေါ့အဲ့အတွက်ကျွန်တော်အမြဲတမ်းအချိန်ပေးတယ်အဲ့တော့တကားတကားကြာရင်ကြာနေလိမ့်မယ်ဒါပေမဲ့အကောင်းဆုံးတော့ဖြစ်စေချင်တဲ့စီစဉ်တာစိတ်စီစဉ်တာလေးလုပ်တာဖြစ်တဲ့အတွက်အားလုံးအကောင်းဆုံးနေပေးချင်ပါတယ်